Hello everyone, this is Free to Language channel. Free to Language channel လေးကနေကြိုဆိုပါရဗျ။ channel အသစ်လေးဖြစ်တာကြောင့်ကျွန်တော် channel လေးကို subscribe လုပ်ပြီးတော့အားပေးကြပါဦးခင်ဗျ။ကျေးဇူးတင်ပါတယ်။ဒီနေ့ဗီဒီယိုလေးမှာနိုင်ငံတော်နိုင်ငံသားဘယ်လိုခေါ်လဲဆိုတာလေ့လာကြည့်အောင်။မြန်မာနိုင်ငံBurmese မြန်မာလူမျိုးကိုရီးယားနိုင်ငံကိုကိုရီးယားလူမျိုးကြတော့ Korean ရုရှားနိုင်ငံကိုရုရှားလူမျိုးကြတော့ Russian America အမေရိကန်နိုင်ငံ American အမေရိကလူမျိုးVietnam နိုင်ငံ Vietnamese လူမျိုးစလုံးပေါင်းတော့ကိုယ့်အောက်ကြည့်ပြီးတော့လေ့ကျင့်လို့ရပါတယ်နော် Japan နိုင်ငံ Japanese ဂျပန်လူမျိုးTaiwan နိုင်ငံမှာနော် Taiwan နိုင်ငံ Taiwanese လူမျိုးChina တရုတ်နိုင်ငံ Chinese တရုတ်လူမျိုးIndia နိုင်ငံ Indian လူမျိုးMexico နိုင်ငံ Mexican လူမျိုးဟုတ်ကဲ့ပါအခုဆက်ပြီးတော့new ဆိုလို့ရှိရင် news ပေါ့နော်ဒီမှာကြည့်လိုက်လို့ရှိရင် s ပေါင်း9ဝါဟာရအသစ်တစ်ခုပြောင်းလဲသွားတာကိုလေ့လာမှာဖြစ်ပါတယ် new အသစ် news သတင်း wood တစ်တာ woods တစ်တော်ကိုပြောတာဖြစ်ပါတယ်နော် woods တစ်တော် date dates ဆိုတာရက်စွဲဒီဘက်မှာ s ပေါင်းလိုက်တော့စွန်ပလွန်တီကိုခေါ်ပါတယ် dates စွန်ပလွန်တီ pain နာကျင်မှုမာကျင်မှု pains ပြဿနာများ after ပြီးနောက် afters အချို့ပွဲ second ဒုတိယ seconds လိုက်ပွဲ letter စာ letters စာများ good ကောင်းသော goods ကုန်ပစ္စည်း
stairs stairs လေက stairs stairs စိုက်ကြည့်သည် beside ဘေးမှာ besides ဒါအပြင်ဒီအပြင်အဲ့လိုပြောတာပါနော် iron မီးဘူး irons တန်ကြိုးများဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးမှာတော့ s ပေါင်းတိုင်းအဓိပ္ပာယ်ပြောင်းသွားတဲ့ဝါဟာရတွေကိုလေ့လာခဲ့ရတာဖြစ်ပါတယ်နောက်ထပ်ဗီဒီယိုလေးတွေလည်းတင်ပါမလို့ channel လေးကို subscribe လုပ်ပြီးလေ့လာလို့ရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်